nhớ sao bây giờ để ra với cả đi đây ăn ở sẽ thấy không sẽ giao gì bây giờ đang đi ấy sẽ giao tuyến mà lúc đó tao gì tuyến của giao cụ toa lúc đó tính gì tính đồ gì tuyến của bây giờ đang giao toa biết mà thôi à chỉ ni ở chỗ mà chỉ bên này đi đang hồ bơi ra biết mấy của mà thôi xí này đã nhớ sao bây giờ lâu thôi cú bơi rồi bơi ra lâu thôi này rồi để chán gì vậy tầm nhiêu lâu để ya quay lâu ở cầu lâu chán chuyện tu đi lấy chán yo mà chán chuyện tu đi lấy chán yo số pi đó thế về đi còn ya hôn gì đi đặt pi đó ở trái chạy để lưu lấy chạy bỏ mà chạy để lưu cái nang gì quá đi làm chết sẽ ấy lưu mà ya sao lưu mà ya thì chỗ lấy sinh như chả đó bấm vào hóa thân nào cũng vậy ya sẽ tan được cái bấy giờ áp dụng của một thế bu số đó ya zivaka ne sarata mindo chide la de si ko apan do ma shao bu da pe met myin do myin ne yaအဲ့တော့မြင်နေရတဲ့တွေ့ကြနှလုံးစိတ်ဝမ်းမင်းတရားတော်တော်အေးချမ်းသွားတယ်တရွေ့ရွေ့နဲ့ချင်းကကြောင်းတိုက်နာရောက်တော်မှာယာဝတိကယာနတဘူမိယာနံဩရောဟိတဝဗဒတာယေဝဘဂဝန္တံဥပသင်္ကမိပေါ့ဆင်မောကဆင်းပြီးတော့ခြေလျင်လျှောက်ပြီးတော့မြတ်စွာဘုရားရှိရာကိုတရွေ့ရွေ့မင်းတရားနဲ့ဝန်ကြီးဇီဝကအချင်းကတ်တယ်ပါလာတဲ့ဆင်900ဘယဥယျာဉ်ကျောင်းတက်ကြီးတတိုင်းလုံးအပြင်ကနေဆင်900နဲ့ဝိုင်းထားမိတုတ်ကင်တဲ့အမျိုးသမီးစစ်တီတော်900ကျောင်းတက်ကြီးပတ်ထားဓာကင်တဲ့အမျိုးသမီး150လှန်ကင်အမျိုးသမီး150လက်နဲ့ကင်အမျိုးသမီးစစ်တီတော်900ကျောင်းတက်ကြီးပတ်ထားတယ်မင်းတရားနှလုံးစိတ်ဝမ်းအေးချမ်းပါစေတော့စိတ်ချမ်းသာပါစေတော့ကလျာဏမိတ်ကောင်းတို့ရဲ့လှုပ်ထုံးဟာဒီတိုင်းဒိဋ္ဌိဆရာ6ယောက်တန်ကိုပုတ်ခဲ့တဲ့6အုပ်စုဟာပြိဿရဲ့ကလျာဏမိတ်မဖြစ်နိုင်ပါပမိတ်ဆွေရုပ်အဲ့တော့မြတ်စွာဘုရားသတင်းသုံးတဲ့ခုလိုဓမ္မယုံကြီးကိုထိတ်တဲ့တွေကရပ်ပြီးတော့ဖူးလိုက်တဲ့ဆိုရင်ပဲသံဃာတော်1150အလဲတဲ့တွေကခုဘုန်းကြီးတို့လာသလိုလမ်းလေးဖွင့်ထားပြီးတော့ဝက်ဘက်ရာခွဲသံဃာတော်တွေနှစ်ဖက်ခွဲပြီးတော့တစ်ဖက်600စီတစ်ဖက်600စီအဲ့ဒီလိုမြတ်စွာဘုရားကိုပဆောက်တန်တန်ပေါ့လေဝိုင်းပြီးတော့တရားနာနေကြတယ်အလဲလမ်းလေးကမြတ်စွာဘုရားကအမိန့်ရှိထားတယ်တဲ့သံဃာတော်တွေကိုဒီကနေ့အစောင်းမုန်းလာပြီနေ့ညမှာသရတရှင်မရေတရားနာလာလိမ့်မယ်အလေကလမ်းပေးတာမင်းတရားကြွလာမယ်လမ်းမို့လို့အဲ့ဒါဟာမင်းလမ်းပေါ့မင်းလမ်းပေးတာခုဘုန်းကြီးတို့ကတော့ဘုန်းကြီးတို့ပြိဿကတော့ဒါဘာလမ်းခေါ်မလဲမသိဩတန်တော့တခါကြားတယ်နတ်လမ်းလေးဖွင့်ပေးထားပါနတ်လမ်းလေးချက်ထားပါနတ်လည်းမလာဘူးလာတော့ဘုန်းကြီးပဲလာတယ်ဟဲ့လားနတ်လမ်းနဲ့နော်သူတို့ကနတ်ကိုလာစေခြင်းမဟုတ်ရနော်သူတို့လိုချင်လာစေခြင်းနဲ့နတ်ကမလာဘဲနဲ့ဘုန်းကြီးလာတော့ဩသူတို့ကြိုဆိုတဲ့နတ်ကမလာဘဲနဲ့ငါသွားကြည်နတ်ပါမလားလို့တခါစိတ်ထောက်ပူတယ်နတ်လန်းလားအဲ့ဒါဘုန်းကြီးလန်းလားနော်မင်းလန်းလားပေါ့လေသူလန်းတဲ့သူရှိတာဘုန်းကြီးလာတော့ဒါဘုန်းကြီးလန်းပဲဖြစ်တရားဟောတဲ့ဘုန်းကြီးဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလန်းဟာဓမ္မလန်းဆိုရင်ဒါပိုကောင်းပါဓမ္မလမ်းကြောင်းဖြောင်းပါစေဓမ္မလမ်းကြောင်းရှင်းထားပါဒါဆိုရင်တော့အဆင်ပြေမယ်ဘုရောနတ်လန်းမလားမင်းလန်းလို့ဆိုရင်လည်းပဲဒီလမ်းကြောင်းမှာမင်းမလားနော်ကိုတရားပွဲလာကြတဲ့ပုဂ္ဂိုလ်ဟာဓမ္မသဝနာပုဂ္ဂိုလ်တွေပဲဒီပေါ်မှာရှင်မင်းကုန်လားနော်ဝန်ကြီးအမကြီးလည်းမလားလာရင်လည်းဟဲ့လားသူတို့ဒီပေါ်မှာမလျှောက်ကြဘူး။ဆရာတော်လျှောက်ဖို့လမ်းဆိုဘေးကကွေ့သွားကြပါသူတို့ဟာအဲ့တော့မင်းလန်းဆိုပြီးတော့ပေးထားတာအဇရသရှင်မင်းအဲ့ဒီလမ်းကြောင်းအောင်ဖြည်းဖြည်းချင်းဝင်လာကောမုတိယသာတုမသိနိယပုံနာယပုံနမာယရတ္တိယသာတုမသိနိယမိုးလိလယဆုံးဖြစ်သောပေါနာယမောဥတုပိထသောပေါနာမာယလကလည်းကောင်းသာပြည့်စုံ၍နေပေထသော
Kamodiya Kumudra Chari Puendong Puense Pivinebe Tato Radiya Nyajam Kalama Rasa Asada Tadu Magado Wede Hibodo Magada Pishin Wede Viviayeta Asada Tadu Guna Shemedi Jina Bagawati Nuba Degami Fanyashi Yachenka Lare Oba Degame Doa Chenka Bidoma Baka Wandang Bono Choba Dagenda Bina Panyashin Koromyago Abiwa did the Leo Chimo Sheko Bidoma Eka Madam the Liaba Komya Liama Nididi Kaunzwa Mother the name down Tiny Ramuga Babe the D. A leg on mainland young at the show, be the well a little chilo. The union, Bayana, Chenka, Bayashi Moli Yoyo, Nabuja, Duja, the down cha, Yaso, Bayago, Udon Jane, Chade, teaching Ava. Here Udon Jane Chabido, where ya, no yet now. Eri Dotana, Doya, Mashidi, the Danga, let chi biro, let o chi biro, time done, Umacha. Pasha Umacha, Suro, Payane Udonji, Dangane Udonji. Nagara de Gulu, Amia Sum Payale Donji, Dangale, the Bed Dangale, Doji Meso, Era Payago, Mayudi Aja. Erop Jibu Gaunaga, Payago Udonji Chare, Tanga de Jane Chare Sui, nothing so. Dodo Azarada Miniga Sui. Payago Ucha Bido, Tangabe Lele Ucha Lay, Senaji. Luye, the position up below Pito. So that Payabe Nena Mulu Uchare, Tangaro Lele Ucha Lay, Paya Job Be Me at Pito. Era du Chauta, Payago Mayu the Acha. Oyo Breda, the team of you who era. Chaude Zoe and Eletro Mishiga. Amayanda Suba Puri, Nasabia, Abadia, Ucha, Sheko, Payan Simite, Bilebi, your Bayan Simiga, Tawa Queta. Yadawa, Janet, the Wako, Yudabi, Hobe, Sanidam, Yahuda, Danayaji, the Buro, Yidwale, Shilekola, your Paya Jobe, and Apieta. Yada Doji, me Boro, let Doji, Miss the Paya Nare, Payabeka Na. Peter Mayango, Joby Bima, Ucha, Puna. The banding of Yanda, Buro, the West of the Dalena. Only man the land see him, Yansabiaga, let you long see the only safely, the same those same Paya. Omega Buro, Meroga, alone a yard. Dale Payabeka Na. Erilu Agarawari, Shema Solo, Zarataka, Nadi Nada Nago, Majudu, Sure Usago, Dukurai. Ala Dui Biro, Chow Biro, Adanago, Mayudizin, Dadana, Quajin, Chow. Payate Bobiro, Yudizia, the Chama, Shili de Soy, Eri Bogo Yetana, Matadana, the Zidity, La Quelabi. Enago, Choyo, Soyino, Mudo, Meneyaga, Payamucha Biro, Danago, Leo Chile, Erago, Teraga, Chirwin, Sompia, Pure. Taking it, Boido, Ella. Edago, Poyiro, and Dadana, Dago, Tepiro, Lane, Yobare, Dadana, Stoksham, and Duragoni, as Adamini, DJ Tonga, Lena, Chendosia, cow. Erino de Yoda de Piago, Shego, Tangaro, Leo, Chi, Piro, Tangari, Chile, Yin, Dingira, Dama, Choma, Tomniang Nazi, Dama, the Ligamia, Hachulim look, Chongham. Guru Gama, Bayin, Lambiro, Puru, Chile, Soda, the Bama machine. Ganga, Melody, Lanchile, Kurabula machine. So Zaradaga, Dangari, Jipi, the Satan, Matamu, Kanzaya. Eh, Dangarori, Name the lighter. Hello, Biole, Name the lighter. Bando, Wada, I am Beku, Tango.
ဘာရိယဟံသံဃာသည်ငြိမ်သက်ပေစွာတကားတန်တဆိုတာငြိမ်သက်တာအလွန်ငြိမ်တာပဲတထောင်ကျော်ဟတ်ချိုးတာမကြောက်ချောင်းတာမကြောက်စကားပြောတာလည်းမကြောက်ခိပိတတတ်ဒောပိနော်နတ်အတော်တိချောင်းဟန်နဲ့ဟတ်ချိုးတာလေးလည်းဘယ်မှမကြောက်ဘိသကအဲ့ဒါကိုဘာခေါ်လဲဆိုရင်ပါဠိလိုပြောရင်သူသိခိတသူဝိနယခေါ်တယ်ဘယ်လိုခေါ်မလဲသူသိခိတဆိုတာကောင်းစွာသင်ကြားလေ့ကျင့်ထားတယ်သူဝိနယဆိုတာကောင်းစွာအဆုံးအမရထားတယ်မင်္ဂလာသုံးမှာဒါမင်္ဂလာဓမ္မဝိနယောစသူသိခိတောနော် well trained in discipline စနစ်တကျလေ့ကျင့်သင်ကြားတာအဲ့ဒါဗုဒ္ဓရှင်တော်ရဲ့တာဝကတွေအဲ့ဒီသုသိကိတသုဝိနယဂုံကြောင့်တထောင်ယောကြီးဘာဖြစ်ငြိမ်မလို့ဘယင်ကြီးပဲဆိုအရေးတကြီးပြုလုပ်ပြတယ်ထပြီးကြည့်တယ်ကိုတော်လဲတဘာမှမရှိအဲ့ဒါကိုဘယင်ကြီးကဒစိမ့်စိမ့်တွေးပြီးတော့စိတ်ထဲမှာဟဲငါရွှေနန်းတော်တွင်ကပရိသတ်အဲ့ဒီလိုငြိမ်ရင်ကောင်းမှာပဲတဲ့တွေးလာသူကဖေးသက်ပြီးတော့ဒီနန်းယူထားတော့သူစိတ်မချဘူးလေအထူးသဖြင့်သူစိတ်အပူဆုံးကသူ့သားဥဒယဗဒ္ဒအရွယ်တော်တော်ရောက်လာပြီငါသားဥဒယဗဒ္ဒဟာဒီသံဃာတော်လေးသံဃာတော်များလို့ငြိမ်းချမ်းရင်ကောင်းလေစွာတကားဆိုရင်စိတ်နဲ့အဲ့ဒီလိုတွေးနေတာကိုမြတ်စွာဘုရားကသူ့စိတ်ကြည့်ပြီးတော့သိသွားတယ်သိတာရဘုရားကိုယ်တော်မြတ်ကမင်းကြီးသင်သားဥဒယဗဒ္ဒအပေါ်မှာသင်ဆိုးရိမ်သလားသံဃာတော်အရှင်မြတ်ဒီငြိမ်းချမ်းတာကိုသင်ကြည်နူးသလားနှုတ်ဆက်စကားလေးပြောတော့မြတ်စွာဘုရားကိုယ်တော်မြတ်ကိုမောပြီးသူကြည့်ဘာဖြစ်ရမှမသိပြီးတော့မှမင်းတရားလာတော်မူတဲ့အကြောင်းရင်းကိုငါဘုရားအားလျှောက်တော့ဘုရားကလမ်းကြောင်းကိုဖွင့်ပေးရတာမပြောရပြောရဖြစ်နေတာမဟာပရာဒတာယလေအဘေကိုတတ်တာတဲ့အပြစ်ကအလွန်ကြီးတော့ဘုရားကိုယ်တော်မြတ်ကိုစကားကိုမစရဲဘူးအဲ့လိုစိတ်တွေသိပြီးတော့ဟိုပြန့်ကျဲနေတာပါဠိလိုပြောမယ်ဆိုလို့ရှိရင်ဝိခိတစိတ်တပြန့်ကျဲနေတဲ့စိတ် distraction agitation irritation အဲ့လိုပူပန်ပြီးတော့စိတ်တွေပြန့်ပြီးတော့နေတော့ဘုရားကတရားတော်မင်းကြီးလာလို့တဲ့အကြောင်းအရာကိုလျှောက်စမ်းဘုရားကဒီလိုလမ်းကြောင်းပေးလိုက်တော့မှတပည့်တော်လျှောက်ပါမယ်ဆိုပြီးတော့သူလျှောက်တာခုနစကလုံးပါပဲရှင်ဘုရားတို့ယဟန်ပြုကြတဲ့ရှင်ဘုရားတို့တွေယဟန်ဘဝမျက်မှောက်ထင်ထင်ရနိုင်တဲ့အကျိုးဟာဘာရှိသလဲဒါမေးတယ်တပည့်တော်သောကငြိမ်းကဟောပြပါလို့မပြောဘူးနော်ဟန်လောက်ထားတယ်တကယ်ပြောနေတာကအဲ့ဒါရင်နဲ့ပူလောင်နေတာတွေဗျာအဲ့ဒါငြိမ်းချမ်းအောင်လုပ်ပြပါလို့ပြောချင်တာအဲ့ဒါထွက်မလာပဲနဲ့ယဟန်ဝဋ္ဌဘာအကျိုးရှိသလဲတဲ့တန်တိဋ္ဌိကသမေညဖလံမျက်မှောက်ထင်းနေကိုယ်ရရတဲ့ယဟန်ပြုခြင်းရကျိုးကျေးဇူးဒါတပည့်တော်အမိန်ကြားပါဆိုတော့မြတ်စွာဘုရားကတရားတော်မင်းကြီးအဲ့ဒီမေခွန်မျိုးကိုငါဘုရားထံလာရောက်ရမမေးသေးမိဘသူတွေတန်သွားပြီးတော့မေးဘူးသေးတယ်လေဆိုတော့မှရင်ထဲမှာနည်းနည်းခေတ်လို့ပြောရင်ရင်ခုန်တာလေးတွေငြိမ်သွားစေဖို့ဘုရားအချိန်ဆွဲရတာအဲ့တော့သူအတွေ့အကြုံအကုန်လုံးဘုရားအားလျောက်တယ်ပေါ့ဗျာဒါဘာပြောဖို့လို့တော့လေ6ယောက်ထံကို6ခေါက်သွားခဲ့ပြီးပြီအမ6အုပ်စုကလမ်းညွန်လိုက်လို့ဒီလိုမဟုတ်လား6ယောက်ထံကိုဘယ်နှခေါက်6ယောက်ထံရောက်တော့တရား6မျိုးနာရတာသူစိတ်ထဲရင်ထဲမှာငြိမ့်သလားမငြိမ့်ပဲနဲ့ဒေါသတွေဖြစ်ပြီးတော့ပိုးတောင်ပူလာသေးတယ်6ယောက်သောဆရာကြီးတွေဟောလိုက်တဲ့တရားဟာပြိဿကြီးပေါင်းလိုက်ရင်3လုံးပဲရှိတယ်
Nathika deity, Ahiduka deity ne, Agariya deity, the Logu. Nathika Sura, Balolo, Bajuma Mashi. Ahidika Suraga, Baji, Ba, John Mahobu. Agariya Sura, Bama, Lonely Malobu. Eriwada, Longu. Tago Piambilo, Bounchale, Da, Nijata, Mesa Diti, Kore. Bakomle? Nida Sura, gain the Mere, Mesa Diti, Bema gain the Mere, Wizima. Wizing a Yaji, my Eddie Boko, the Yauba. Hori Gavajiga, Yi Jangla, Mi Jangla, Li Jangla, Gaba Piede, Lima. Nayashita Lepare. Wizing a Yaji Pietware. A Medalo, a Pedalo, Yahanda Talo. Begurimago, Piemalo, Sogalo, Tangago, Que on Bulo, any Anandria Gani, Navane. A Wizi Yaude Boko, the Gaba Piede, Lima. Wizing a Yaji Pieto, Nandriaga, Navane, Yaude, Lungaya, look at it. Nida Mesa Didi, the Maha, Malu. Digaba Bielo, she, Mabiede, Hogabadru, Young Kaya, the town, the whole town, young net, how they say that Ludo Pieta. Nida Mesa Didi got the Losura. Era Gunaga Yoga, Didi say, I chow yao. It of Yasa Biago, Donga, Tangago, Quay Tretuare, Shindiwada do. Any Osuji, the Zoo Low. Gulu Diabo, my Biago, Kamago, Kesa, and Yo Mama Susere, Mima Dia Dule. And they did it, Usi Gumulo. Magana Yano, Toro did do it. Kauna Jola in another thing, Matija. Erilo, you marry Osuri, a colon, a digani, a wizi machine, there. Boydo, Hori, Lamune, and Luli. Eri Bogo, Dedi Chowya, your Sensamana, your Devada, your Paya, Yokama, Loba, Boda, Shembian, your Wizima, Chili, so the Osa, Yongera. Live under a pure, the young Momoya. Yomalo, Boyidoga, Dem of your, go out there, make a light shaji. Mayonelu, Eri, go out, go Uyokama, Shaji, Sensamana, do it. Let's say, no, how are you? Nick Kong. Now, maybe Maniara, Pioela, Mechi like go about them in Rosa. Mayonelu got Guamara. Era Yomalo for you to Baba, Mabioda, Dole Mabioeva, no? Ella Mayon, nay, see as a believer, Miareka, era Yomara. Era Nida Mesa Didi, and Andrea Ganyi Navate, Bobido, Babile, Naye, that she era Josia Gonzonga, era Mesa Didi. You know, Yasa Miaje, Goramia, Shimoma, Guzaradaka. Do young Harry, Didi Sia Chow Young, Nagayare, Wada, the young Chow Boat, Payago, Acompian, Yambido, shouted. Yasa Biache Goramia Golebe, Eddie Banditika, Bamena Balasuda, Bamiale Suda, do me. Ira Yasa Biaga, Pia, the Garamini, the Nandoma. They yet a sea a bar, men who dante out sheedy, so was she bought Bia, the Albega, Malamajin, and Materne, young Yasa, Shiba. A name zone Mimuda. They Panagu, Tanshin on Luyade, ain't that Tanshin on Luyade, and yet they are there. Elo Ausonga, they yet a sea bar, one down a lotama, the yap. They got Quimbu like low, Mimuda, a Picani, 12 below. Navaya Tadana, my Yahan with Wade, so yeah. Eddie Memu Ramboga, Twalagate, Janet, the Mediadu, Twijare, a car. They each in Nandoga, to Memu Damboga, Yonga, Yahanga, Mengo, Shikuyamala,
thing got to Yahango, Shekomala, Mini Era, Pure. Breda, if you got this Shembabi. Shemaye let out ma, a mutandanga, Nishi the Bayamiana, more GP to Shekuga, no? Yahan will not be less so your Eddie Yahanga, Dibayango, Pian Shekobo, Lodera. Harlandi got the Minya Palaga, Eddie got sa. Miamau Yahamawa, Yare, Joji Zuga, Erabe, Eddie got sa. Yahamawa Yaubi Zugrego, Memu Dan Apicale, Lomyao de, Jinchum Apicale, Lomyao. Elo Lomyao Lambido. Dorabaye a Kaza, a Seba, a Pimyoga, Manshin Saint Lomyao de Bogudi. O Lude, they can Gigo Yahamiaga, Lue, Ludarega, Velo, Lumio, Goboso, Dudi, Ayudi, Bebo, Shekobo, Malorabu. They mainly got red to Yahango, Shekoame, Heu Josuame, Niatangi Piame, Sadanga Jonesy, Liban of Yesi Top. They mainly got red social yame, the Garo Mini, Mayala, Mambare Pia, the Garo Mini. Ere wa Eda Viveli and Tandetika, Lamina Palam. Ere wa Dogedo, Memuda Baga Pilla de Yahanga. Mengo Pianu Shimakuya, Baben, and Menga than Toya Hango, Shikoya, Ochia, Yudi Buya Jim. Yes, he live at house, social Yajim, Diane Leoni, a sound of Longamu, Bia Jesu, and Yeha. Danditi, Gamyam, Outending, Gore, Yanine, Lamina, Balaya, Buji, a George Jesu, Babaya, Lopataman, Jerusa, Bababias, Koramiaka. Yagaro di Gonzo, Madre Picharo, Mugeva Vedati. Yasovia, to take a simian law. Yahan Buji, Joji Zugo, Mincharo Mubao, Sura, Redai, alone Shilianzo, Totanigo. Poido long nene chong jome. Arido danyi de kulo. Ma deve, ma pio bene. Pali si the love, Pali ji si dang. Mangli jopa doye. Nanayi poboli joa. Pali shao jo, Mama Mapion. A deve that biome so yes, and I say yes, and I pio. Kuponya long nene, hela. Naminilla of Bion. Alelo soro now yala de Joji Zuga, the laye, Tamadi, Penya. Kodanga Bensa Via, Patama Sasajin Piola, the Tamari Penya, Mapadebu. Yahan Bu only built a Pogo. The Latamari Penya, Paridai, Payaga, Tema Biodebu, Balau Bele. Yahan Bu Yo, Mia built Haga, Ne, go away. Bayen go to Shekobo. Maloro, Bayanga do Yahango, Shikoya, me, do Pipa. Bayangi go duga, Taubanzea, Maloro, Bayanga do a Lodoma Yahango duga, Taupaya, Eri Luli, Quata. A good day Lara Breda, Tila, a chain, by a chain, eh? Take a boy of Breda, Tila Sura, Vale, Solo She, Dilole Mata, no? Go Amuyago, Tain do Sika. No Amuyago, Tain do Sika. And then we longango, Tanshe on Tain do Sika, Didomuba. Pick up about Tain. Bodily discipline to control the bodily action, not to commit any evil. Magamu Manamia, Bama, Lene Malonjumi or Tain Sika. Paranibada Wuremani Sadika, Dasika. Now Basago Tane Sika, Budavada Wuremani Biduna Wasa Wuremani, Harimola. Eh, now they got them Willango, Tane Bede Sika. I say, young one bit of them a winner, Lenin at them a winner, Vaza Vadwari at them a winner, or Peters had logo, Amulami, young one bit of them a winner, Jichon Lobo, Yakamema, young one, Lone, Damuri. Jim Musi that at Yazidi, young well, of them a winner.
အဲ့ဒါတွေကသံမွေလုပ်ငန်းရဲ့စီကံချက်အခြေခံ၅ခုနော်အကျယ်တော်ဝင်တော့ရှိပါတယ်ဒီသုတ်တံမှာကျေဟောအဲ့ဒါကြောင့်တစ်ကိုထိန်းတဲ့စီကံနှစ်နှုတ်ကိုထိန်းတဲ့စီကံသုံးသံမွေလုပ်ငန်းကိုထိန်းတဲ့စီကံအဲ့ဒီ discipline လို့ခေါ်တဲ့စီကံမှန်သမျှဟာဒါသီလအဲ့တော့စီကံကောင်းတဲ့ပုဂ္ဂိုလ်ပရိသတ်ရဲ့သူ့မှာကာယကံလွန်ကျူးတဲ့အပြစ်ဝစီကံလွန်ကျူးတဲ့အပြစ်သူရှိသေးလားရှိပါဘူးစီကံတခြားနေတဲ့ပုဂ္ဂိုလ်ဟာအပြစ်ကင်းတယ်ဘာဖြစ်လဲအပြစ်ကင်းတာကိုပါဠိလိုပြောရင်အနဝိဇ္ဇပြောအနဝိဇ္ဇဩဇီဝဥစ္စာယာထုအာနာတောင်းလို့မောက်၍နေစေကမူတဲ့ရထားတဲ့ဒုစည်းမဥစ္စာယာထုအာနာတွေကနောက်ကလွန်ကျူးထားတဲ့အပြစ်တွေတပုံကြီးနဲ့ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဒီစည်းမဥစ္စာယာထုအာနာကိုခံစားနေရတာဟာအရသာမရှိဘူးပြိတ္တာဘာကပို့ပြီးတော့အရသာရှိတယ်အပြစ်ကင်းတဲ့ဘဝဟာအရသာပို့ရှိတယ်ဘာလဲအပြစ်ကင်းတဲ့ဘဝစားစရာမရှိလို့ထမင်းရည်စားခတ်ပြီးတော့တောင်းတရားစေကားမှုအဲ့ဒီထမင်းရည်ထဲမှာအပြစ်မှမပါဘူးဆိုရင်ဒါအရသာထွက်တယ်မှန်ပါအဲ့ဒီချမ်းသာမျိုးကိုခေါ်ရင်မှတ်တာအနဝိဇ္ဇဒုက္ခဘာဒုက္ခအပြစ်ကင်းသောချမ်းသာဘယ်ကရသီလကရတရားတော်မင်းကြီးသီလကိုစောင့်ရှောက်တဲ့ပုဂ္ဂိုလ်ဟာအပြစ်ကင်းတဲ့ချမ်းသာကိုရနားလည်နိုင်ဖို့ရဒါတချို့လူတွေအတွက်ခက်လိုက်အပြစ်ကင်းလို့ရှိရင်ကိုယုံကြည်စိတ်ချနေတဲ့ဥစ္စာလေးကိုကဒါအရသာရှိတယ်ဘယ်ပရိသတ်ဘယ်သေးပဲဝင်သွားတာဘာပြစ်မှမရှိရင်ဘာမှပူပန်စရာမလိုဘူးအေးဘယ်အကြောင်းကြောင့်မှနှလုံးစိတ်ဝမ်းနော်မအေးမချမ်းပဲနဲ့နောက်ကြောင်းပြန်တွေးပြီးတော့ကိုယ်ဆဆိုတဲ့ပူပန်မှုဖြစ်เสียဘာမှမရှိရင်ဒါချမ်းသာအဲ့ဒါကိုအလုံးအနဝိဇ္ဇဒုက္ခပြောကြည့်လိုက်ဒဂရမင်းကြီးသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့ချမ်းသာခြင်းဒီအနဝိဇ္ဇဒုက္ခဆိုတာအပြည့်ကင်းတဲ့ချမ်းသာကိုရတယ်အဲ့ဒါကဒုတိယသန္တိတိကသာမညဖလံယဟပြုခြင်းကြောင့်ရလာတဲ့ဒုတိယအကျိုးကတော့အနဝိဇ္ဇဒုက္ခပါပဲပြောပါဒုက္ခဘာကိုကျင့်လို့ရတယ်သီလကိုကျင့်သုံးခြင်းကြောင့်ပြိတ္တာကြီးဘာဒုက္ခရနိုင်တယ်သိပြီးဒီမှာနောက်ဘဝသိရှိတဲ့နာကင်းတဲ့ကျမ်းမာတဲ့ဇီဝတက်တဲ့အဲ့ဒါတွေကတော်တော်ဝေးသေးတယ်အခုဒီဘဝမှာမသေးခင်ရနေတာကအနဝိဇ္ဇဒုက္ခသူ့တဲ့နောက်ချက်ဘာမှမရှိဘူးတခါတော့မင်းကြီးအဲ့ဒီဒုက္ခမျိုးကိုရခြင်းရင်သီလကိုစောင့်တည်ယဟန်ဘဝဒီချမ်းသာရတယ်ကွထိုတဲ့လွန်သောတန်ဒိဋ္ဌိကသမင်ညာဖလဘာရှိသည်လေမြတ်စွာဘုရားမိန့်ကြားတော်မူပါတခါတော့မင်းကြီးဒုတိယကျင့်စဉ်ကသမာဓိသို့မဟုတ်ရင်သမထဒိဋ္ဌကြီးဒုတိယကျင့်စဉ်သမာဓိသမာဓိဆိုတာဘာလဲမေးရင်ပြိဿရဲ့စိတ်ဤစီကံလို့မှတ်ကြဘာများလဲစိတ်စီကံပါဗျာ mental discipline စိတ်ကိုစီကံတကြထိန်းနိုင်တဲ့ပုဂ္ဂိုလ်ချမ်းသာခုနကတော့ကိုယ်နဲ့နှုတ်ကိုထိန်းတာကသီလကိုယ်နဲ့နှုတ်ထိန်းတော့ကာယကံလည်းအပြစ်ကင်းတယ်ဝစီကံလည်းအပြစ်ကင်းတယ်အနဝိဇ္ဇဒုက္ခရဒါပေမဲ့စိတ်မထိန်နိုင်တော့စိတ်နဲ့ကြီးပဲတန့်နေစိတ်နဲ့ကြီးလွန်ကျူးနေတာတွေဖြစ်နိုင်တယ်စိတ်ထဲကအကျဉ်းချင်းပြိဿကြီးဟိုလူဒီလူကိုတတ်ဖူးတဲ့လူတွေကိုယ့်အကိုပြန်တွေးကြည့်ရှင်းရှင်းရှိပါလပပလေးအမျိုးသားလေးတယောက်တွေးလိုက်အမျိုးသမီးကလည်းစိတ်နဲ့အမျိုးသမီးလေးလပပတွေးလိုက်ရင်အမျိုးသားတွေကလည်းစိတ်နဲ့နော်ကာမတုပိစ္ဆာစာရဖြစ်ချင်ဖြစ်နိုင်တယ်ဟုတ်လားအဲ့တော့မြောက်လို့ဖြစ်နေတဲ့စိတ်ဗျမ်းမတာဟိုပင်ခုံဒီပင်ခုံမြောက်လေနှာခေါင်းကျိုးမရှိတဲ့နွားလို့ဖြစ်နေတဲ့စိတ်ဟိုချန်တီချန်ကုံစားဟိုအပြင်းမြန်နဲ့မြင်းလို့ဖြစ်နေတဲ့စိတ်ရွာလေကောင်ရောက်လာတဲ့တောသမင်လို့ခြောက်ချားနေတဲ့စိတ်အဲ့ဒီစိတ်ကိုဘာနဲ့ထိန်းတယ်လဲဆိုတော့သမထနဲ့ထိန်းတယ်ဘာနဲ့သမထနဲ့ထိန်းပါဗျာ
Wariya ne tati ne sa tain do disega taniare ma mielu nyingwa bi soroma tamari ga wena. Eri tamadi go kora say isikan bale mental discipline no. Eno takuri do ayombo ma wariya tati tamari de tain dare dweja say di nying ne bi so ye. ခေလို့ပြောကြဒီပုဂ္ဂိုလ်စိတ်မများတော့ဘူးပေါ့ဘာမဖြစ်စိတ်မများတော့ဘူးဗျာဒါအာယုန်ထဲမှာတစိတ်ထဲနေတယ်ဘယ်လိုလဲအာယုန်အလုံးလဲစိတ်ငြိမ်သွားတယ်စိတ်တွေလည်းတခြားမလိုအပ်တဲ့စိတ်တွေလည်းကင်းစိတ်သွားတယ်အဲ့လိုမလိုအပ်သောအာယုန်တွေနဲ့မလိုအပ်တဲ့စိတ်တွေကင်းပြီးတော့တအာယုန်နဲ့တစိတ်ထဲနေတာကိုစိတ်တဝိဝေကခေါ်ကြည့်လိုက်စိတ်တဝိဝေကmental seclusion အာယုန်နဲ့ကင်းပြီးတော့ငြိမ်ပြီးတစိတ်ထဲဖြစ်အဲ့ဒီလိုတစိတ်ထဲတအာယုန်နဲ့နေတဲ့ချမ်းသာကိုခေါ်ရင်ဝိဝေကဒုက္ခဘာဒုက္ခဝိဝေကဩနတ်ဒီ6ဓာတ်ကနတ်စည်းစိမ်တဲ့ခံစားရတဲ့ချမ်းသာနဲ့အဲ့ဒီအာယုန်တို့မှာကင်းနေပြီးတော့တစိတ်တဲ့အာယုန်နဲ့နေတဲ့ချမ်းသာရှင်ကြီးရဲ့တစိတ်တဲ့အာယုန်နဲ့ချမ်းသာကပို့ပြီးတော့မိန်ဆက်ပွဲကောင်းနေတဲ့ဒါကိုဝိဝေကဒုက္ခခေါ်ပါတယ်တကားတော့မင်းကြီးသမထသို့မဟုတ်သမာဓိကျင့်တဲ့ဖြင့်အာယုန်၅ပါးစိတ်သွားတဲ့အတွက်ကြောင့်မို့လို့ဒါအာယုန်နဲ့တစိတ်တဲ့နေတဲ့ပုဂ္ဂိုလ်ရဲ့ချမ်းသာဝိဝေကဒုက္ခသည်ပရိသတ်ကြီးဘာဒုက္ခဝိဝေကဒုက္ခပါဗျာအဲ့ဒီဝိဝေကသံပိတိဒုက္ခဝိဝေကကြောင့်ဖြစ်လာတဲ့ဒီချမ်းသာခြင်းဟာငြိမ်းချမ်းခြင်းဟာဒေါတိယနှစ်ခုမြောက်သောတန်တိဋ္ဌိကသာမညပလံယဟံဘဝမှာလက်တွေ့မျက်မှောက်ကိုယ်တိုင်ရနိုင်တဲ့အကျိုးတရားပါပဲလို့သာထာနတ်လေးတို့ဆရာဘုရားရှင်သည်ယံကရောတိကောင်းစွာမသွေးဖြည့်ချမ်းတော်မူလိုက်ပါပေသတည်းပရိသမမေ့စေနဲ့သီလပြည့်စုံတဲ့ပုဂ္ဂိုလ်ဘာဒုက္ခယအနာဝိဇ္ဇာဒုက္ခသမာဓိပြည့်စုံတဲ့ပုဂ္ဂိုလ်ဘာချမ်းသာယဝိဝေကဒုက္ခမျက်မှောက်ထင်နဲ့ရနိုင်တာသိပြီးတဲ့အသည့်စောင့်စရာမလိုဘူးတဲ့ no need to wait after that သေတဲ့ဒီစောင့်ဖို့မလို everybody can attain this bliss in this very life မျက်မှောက်ဘဝမှာဒါမျိုးကိုရသီလသမာဓိညသောဘုရားထိုးတဲ့ပူသောတန်ဋိဋ္ဌိကသမญဖလားရှိပါသေးသလားရှိတဲ့တကားတော်မင်းကြီးဘုရားသမာဓိတစ်လုံးနဲ့ပြောတာဟိုမှာတော့ပထမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သရုဒ္ဓဇန်ဇန်၄ပါးကိုအစင်းစင်းပြောပြီးတော့မှဘာပြောလဲဆိုတော့လောကီအဘိညာဉ်၅ပါးဘုရားကဒီလောက်အသေးစိတ်ပြောဘုန်းကြီးတို့ပြိဿတဲ့ဒီလောက်အသေးစိတ်မလို့နောက်ဗာများရှိသေးလေဆိုတော့မှတတိယအဆင့်ကပရိသတ်ကြီးပညာကျင့်စေမကျင့်စေပညာဆိုတာအသေးစိတ်သိတဲ့အသိကိုပညာခေါ်တယ်ဘယ်လိုသိအသေးစိတ်၍သိတာအလုံးလိုက်သိတာလုံးလုံးထွေးထွေးသိတာမဟုတ်အသေးစိတ်ဆိုတော့ဥပမာဘုန်းကြီးကင်ထားတယ်ဘာလဲဆိုတော့စက္ကူနော်paper ဒီလိုပြောစက္ကူဆိုတာဘာလဲ reasoning ပေါ့လေဝေဖန်စီစစ်တော့ပြိဿလောလောဆယ်မြင်ရတာအဖြူရောင်ဟုတ်လားအဖြူရောင်ကိုစက္ကူခေါ်သလားလို့စီစစ်လိုက်ရင်ပြိဿအဲ့ဒါနည်းနည်းရှင်းပါတယ်ဖြူရောင်ဟာကာလာပဲ white color ဒါစက္ကူမခေါ်လေးတောင်ပုံတန်တန်လေးတွေ့မယ်လေးတောင်ဒီစက္ကူလားဆိုလေးတောင်စက္ကူပါပဲဆိုရင်နောက်လေးတောင်တွေအများကြီးထွက်လာအကုန်လုံးစက္ကူလေးကြီးပဲလားအဖြူရောင်သည်စက္ကူဆိုအဖြူတိုင်းစက္ကူခေါ်မလားအဲ့ဒါပြိဿရဲ့ပညာပဲကျောင်းနေမှာသင်တဲ့ပညာတစ်မျိုးပေါ့ခန္ဓာမှာသင်တဲ့ပညာတစ်မျိုးပေါ့နော်အဲ့တော့ဖြူရောင်ရတယ်ပုံသဏ္ဍာန်လေးတွေ့ရတယ်လဲနဲ့ကန်ကြီးချောချောမှုတ်မှုတ်ကလေးနာနာဆုပ်ကြည့်ဟောကတင်နဲ့ခကြမ်းကြမ်းတွေ့
လူကြနာချောမောတာဒါစက္ကူမဟုတ်ဘူးလက်နဲ့ကန်ကြီးအေးလေးပဲတော်လေးကြတော့နှွေးသွားအဲ့ဒီအေးတာနဲ့နှွေးတာဒါစက္ကူမဟုတ်ဒီလိုတွေနော်နှာခေါင်းနဲ့နှမ်းကြည့်အနံ့ရှိတယ်အနံ့ဒီစက္ကူမဟုတ်ပိုးဟတ်တွေပါလေဆိုရင်စက္ကူကိုစားတယ်နော်အရသာရှိလို့စားတာပေါ့အာဟာရဓာတ်ရှိလို့စားတာပေါ့အဲ့ဒီအရသာတွေအာဟာရဓာတ်တွေဟာစက္ကူလားမဟုတ်ဘူးအရသာကိုအရသာခေါ်မယ်အာဟာရကိုအာဟာရခေါ်မယ်ပရိသတ်ကြီးစက္ကူဆိုတဲ့စလုံးလေးတစ်လုံးထဲမှာရုပ်ဝတ္ထု10မျိုးတို့စုပေါင်းနေကြတယ်အဲ့ဒီ10မျိုးသောရုပ်ဝတ္ထုတို့ကိုအသေးစိတ်သိတဲ့အသည့်မျိုးကိုခေါ်တာကပညာအဲ့ဒါက from head to head from head to feet နော်ခြေပြားကသပင်ပြားကခြေပြား in this very fathom body တလံမြရှိတဲ့ဒီကိုယ်ထဲမှာ what are the reality တကယ်အရှိတရားတွေဘာတွေလဲ what are the truth အမှန်တရားတွေကဘာတွေလဲအဲ့ဒီနှစ်မျိုးကိုသိရင်အဲ့ဒီပုဂ္ဂိုလ်ပညာတတ်ပြီနော်အဲ့ဒီလိုဥစ္စာမျိုးကိုဘာခေါ်လဲပညာဘာခေါ်မလဲပညာပါဗျာအရှိတရားနဲ့အမှန်တရားရှိတရားကိုပရမတ္ထမှန်တရားကိုသစ္စာအဲ့ဒီရှိတရားမှန်တရားပရမတ္ထတရားနဲ့သစ္စာတရားကိုသိတဲ့ပညာမျိုးကိုတတ်ပြီးဟဲ့ဆိုလို့ရှိရင်ဒီပုဂ္ဂိုလ်စိတ်ကိုနှောင်ဖွဲ့တဲ့ကိလေသာအလုံးမှသူသည်လွတ်မြောက်သွားတယ်စိတ်ကိုနှောင်ဖွဲ့ထားသောကိလေသာနှောင်ဖွဲ့တို့မှအဖြစ်ပြီလေအနုပါဒာယအာသဝေဟိစိတ်ဓာနေဝိမောစိန်သူအနတ္တသုတ်အဆုံးနာဖတ်ကြည့်စိတ်ကအဲ့ဒီနှောင်ဖွဲ့အလုံးတို့မှဘာဖြစ်ပြီလဲလွတ်သွားပြီထောင်ထဲမှာနေတဲ့လူတွေအမြဲတမ်းဘာမျောလဲလွတ်ရက်ကိုမျောတယ်နော်လွတ်လာပြီဆိုတဲ့ပုဂ္ဂိုလ်မင်းတော်ဆင်းရဲသလားချမ်းသာသလားကိုလွတ်တဲ့အချိန်မှာသိချမ်းသာတာပေါ့ချမ်းသာပုံလေးကိုပြောရဆိုသူမပြောနိုင်ချမ်းသာတာတော့အမှန်ပဲအဲ့လိုလွတ်လာတဲ့ချမ်းသာဟာဘာခေါ်မလဲဆိုရင်မဟာဝိမု ക്തി ဒုက္ခဘာလဲဝိမု ക്തി ဒုက္ခအကြောင်းကိုနားလည်ခြင်းလွတ်မြောက်တဲ့ချမ်းသာကိုနားလည်ခြင်းဟိုအကျဉ်းကြတာနဲ့ရှင်ကြည့်အောင်အလင်းရောင်ရဲ့အရာကိုနားလည်ခြင်းအမှန်နဲ့ရှင်ကြည့်အောင်အေးတဲ့ဟလာရေချမ်းရဲ့အရာသာကိုနားလည်ခြင်းလောင်းမီးနဲ့ရှင်ကြည့်အောင်ဒီဘက်တဲ့စတာဒီလောက်တာဒါဘာကောလဲပညာအဲ့ဒါကြောင့်ပညာတကယ်တတ်ပြီးခန္ဓာတွင်ရှိတဲ့အရှိနဲ့အမှန်ကိုသိတဲ့ပညာသဒ္ဒနာဉာဏ်နဲ့ပြောရင်7ပါးလောကုတ္တရာဉာဏ်ပညာနဲ့ပြောရင်10ပါးအဲ့ဒီဉာဏ်7ပါးနဲ့10ပါး17ပါးဆုံးပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ပညာကုန်သွားပြီအဲ့လိုပညာဆုံးတဲ့ရောက်တဲ့ပုဂ္ဂိုလ်ရဲ့စိတ်ကဘာဖြစ်လဲဣရိတာအနှောင်ပွဲတို့မှလွတ်ပြီလွတ်လပ်တဲ့ချမ်းသာကိုခေါ်ရင်ဝိမု ക്തി ဒုက္ခခေါ်ကြည့်လိုက်ဝိမု ക്തി ဒုက္ခပါဗျာတခါတော့မင်းကြီးတတ္တိယကျင့်စဉ်ကပညာခေါ်တယ်ပရိသတ်ရဲ့တတ္တိယကျင့်စဉ်ပညာကျင့်စဉ်ဆုံးတဲ့အခါကျတော့ရလာတဲ့ကျိုးကျေးဇူးကဘာလဲဆိုရင်ဝိမု ക്തി ဒုက္ခဘာခေါ်မလဲဝိမု ക്തി ဒုက္ခပါဗျာတခါတော့မင်းကြီးမဟာရသသမုဒိနာအိုမင်းများဧတတိဝအဲ့ဒီပညာတတ်တဲ့အတွက်ကြောင့်ဝိမု ക്തി ဒုက္ခကိုရရှိလာခြင်းဒီပဲလည်းရဲ့တန်တိတိကံသာမညဗလာမျက်မှောက်ထင်းတဲ့ယဟန်ပြုခြင်းရဲ့ယဟန်ဘောမှာရတဲ့ကျိုးတရားပါပဲလို့သတ္ထလူနတ်တို့ဆရာဘုရားရှင်ကိုရောမြတ်သည်ပြကရောတိကောင်းစွာမသွေပြေချတော်မူခဲ့ပါ၏တည်းသီလပြည့်စုံတဲ့ပုဂ္ဂိုလ်အနဝိဇ္ဇဒုက္ခဗမာရီပြည့်စုံရင်ဝိဝေကဒုက္ခပညာပြည့်စုံသောဝိမု ക്തി ဒုက္ခသာသနာဆိုတာသီလသမာဓိပညာယဟန်ပြုဆိုတာအဲ့ဒီ၃ပါးကိုလာကျင့်တာဟုတ်လားအဲ့ဒီ၃ပါးကိုကျင့်တော့ခုပြောတဲ့အကျိုးတရား၃ပါးရတယ်အသေးစိတ်ရဲ့အဆင့်တွေအများကြီးရှိမယ်နော်ဒါကြတော့မင်းကြီးဒီ၃ခုဒါတန်တိတိကသာမညဗလာပါပဲလို့အဲ့ဆိုဘုရားရှင်းပြတရားကအလုံးရှိသွားပြီ
Zamon Lavi, Yan Uya, Gizigo, Townswego, Ni Machodi, Midega, Payasi, Yamira. Gizigo down the Kulo, Nega, Joe, Bido, Yazu, Tamulo, Okon Leni. Oh, boy, it is Dondolo, no, it is Dondolo, Tamulo, Laya, Alma, Queen. Oh, Gani, Male, Barile, Kumodra, Jariga, Pubulele, Punija. Sarda me and alone say one Babia. Echanga Abekanda Bandi Allah China Bonita Boya Gongla Bido the Bayam Negozi Dama Ogozi Yamauta Ugos Lambia the Lobabe they send by but they sang now we were in Ponda they go Puendia the Lobabe Maula Dava Mega Ase Kia Lama Shawni de Ludaya Let go kind swear, Dilan, Helo, the Shaza, Yon Jala, the Lowe, Mayabari. And a Gary Wadila Bizot and Daria Seku Mando, Yubani, de Candidi. Nya among Idem Avia, Messi County, Duty Edward. See me, then they go Tombia, the Lowe. See me, then Nina, Tonhe, me don't hate so that Messi County, Ludwig, Tombira. Yasi Nagoyan Malene Poco, Simi Dangbo, Kadechi Tombe Leve, Chinibe. Taja the Viro, Yamyasi, she the Pogo, Nasa Biaye, Di Dama, Simi Dangiba, Chinat. Era is a dege Banu Bid, Degree Masa, the Shini, the Miakala Balo. Hanvido Bhagavana Bayashingo Dhamma Dhamma Tanga Tarana Idi Kovaya Huyakisami Yonji Dima Davido Sika Babi Digane Masata Shin Nidhyakala Palo Bayadaya Tangarana Doma Godavido Yonji Dima Sika Goga Babi Ubandaka Bandi Bhagavadare Tu Isadegi Banu Bedan Taranangadam Digre Masa, the video of the Shinidimia Kala Palo, Rena Doyaku, Sika Gowe, Upa Taka Huye, Dare do Adima Bureau Muba, Nyaswabia Lobagawan, Bocho Bathing and Bayashingo. Awasa Shwene Roja, Leota, Shale the D. That's how we are Dhamma. Taranagon Dumba Saudi, Taranagon Dumba Saudi Biro, Navadila Saudi, Taranagon Dila Saudi Biro, Du Chinyare, Diganima, Sayu, the Biro, the Shini the Mia Barele, Upa Daka. Akole? Taranadonya go, Sika go with Duba Pia, Luchinya like that, Brindai, Upa the Kata, Pati Widana. Elo Yaranaduma Sika do Yellow, Chinya Lebio, Sebiro, Babio the Lelo Sura. Isayo Mambandi, Isagama, Yata, Bala, Yata, Mola, Yata, Agu the Lansadina, Lushapiane. Tadanaro, Jesu Miade, Pagan, Todaba, Medea. Tamidi, Edwichon, Isayo Mambandi, Isagama. The video of Abiti, PZ, Mamuniba. Hajilo di Yaudale, Yada Balang, Maimilu, Yada Maulang, Madilu, Yada Aguda, Malay Malu, Era Bagging or Tami, the video of my BGs or Yaubari. Area Bidego Dami Bandi Bagawa Isaya do Badiganadu, Ayade, Tamaraya. Paula Gido Mulomia Zabi, Eddie Bido, Madami, that be Manamia. A big or be a dying, Diganzi, John Quiloboya, the night down my body, yes, of ya. Ayade, Nawarami. Now, dear Bimugo Malon Jew me on the video, some shall Babi, Daga the chip of Convoy. A bit they go Lonjubi, Lonjubi Babi, Dikama, do my busy body. Sura, era divine. Ayade, Nawara, Suraga. Now Malonju me on some shall buy. Daga divine. Digane Bolido Breda.
အများစုအပြစ်တွေလွန်ကျူးမိပါတယ်အဲ့ဒါကိုသိခံစေကြောင်းခွင်တောင်းပါတယ်အဲ့ဒီမှာရိုက်ရသွားတယ်နောက်မလွန်ကျူးမိအောင်စောင့်ရှောက်ပါမယ်ဆိုတဲ့ဂရိဝန်ခံချက်မပါကြတာများတယ်ဗျာအဲ့ဒါလည်းပြဇာရတမင်းရဲ့ကျင့်ထုံးကချစ်စရာကြီးညိုစရာကောင်းလို့ပရိသတ်ရဲ့လိုက်နာကျင့်သုံးမှုကောင်းတယ်လွန်ကျူးမိတဲ့ပြေကိုဝန်ခံပြီးရင်နောက်မလွန်ကျူးမိအောင်ဘာလို့အောင်စောင့်ရှောက်ပါမယ်တဲ့ဒါလေးတော့ထဲလိုက်ကြနော်ဩကာသဆိုတဲ့ကြော့ကျိုးနေတဲ့ဩကာသနဲ့ကြော့ရဲ့နောက်တပံအပြစ်မရောက်အောင်စောင့်ရှောက်ပါမယ်လို့ဒါလေးနောက်ကထည့်ထားရင်ပို့ပြီးတော့ဟာလာကိုယ်စိတ်ကိုကိုယ့်အကိုထိန်းပြီးသားဖြစ်အဲ့တော့ဒီမှာဘာဖြစ်သလဲလို့ဆိုတော့ယောပန်လောမင်းညတိဘာလယံပန္တိတောဝါပိတိနသောလူတယောက်ဟာကိုမိုက်တာကိုမိုက်မှန်သိလို့မိုက်မိပါပြီလို့ပြောလိုက်တဲ့အချိန်မှာအဲ့ဒီပြောလိုက်တဲ့စကားကြောင့်မဲတဲ့သူဒီပန္တိတာပြန်ဖြစ်တယ်တဲ့ဟာလေလားဘာလဆိုတဲ့ပုဂ္ဂိုလ်ဒီမိုက်ပြစ်တွေကိုလွန်ကျူးမိလို့သူမိုက်မိပါတယ်လွန်ကျူးမိပါတယ်နောက်မလွန်ကျူးတော့ပါဘူးလို့ဒီလိုကြင်ညာလိုက်လို့ရှိအဲ့ဒီပုဂ္ဂိုလ်ဘာလအဖြစ်ကလွတ်ပြီးတော့ဘာလဲပန္တိတာနော်လူမိုက်စရင်ကနေလွတ်ထွက်သွားပြီးတော့သူတော်ကောင်းစရင်သူဝင်သွားတယ်ဒါအဲ့ဒီလိုမှမဟုတ်ပဲနဲ့ဘာလောပိပန္တိတမာနီဘာလောပိမိုက်နေသည်ဖြစ်ပါလျက်ကနဲ့ပန္တိတမာနီကိုပန္တိတလို့ထင်နေအောင်မယ်ဆိုရင်သောပုဂ္ဂလောတို့ပုဂ္ဂိုလ်သည်ဘာလတရောမိုက်တဲ့ထက်မိုက်နေတဲ့ပုဂ္ဂိုလ်ပဲကိုကဘာလဖြစ်နေလေနဲ့ကိုပန္တိတလို့ထင်နေလို့ရှိရင်တဲ့အဲ့ဒီပုဂ္ဂိုလ်ကပို့ပြီးတော့မိုက်အောင်မဲ့ပုဂ္ဂိုလ်တဲ့အဲ့ဒါနားလဲလားဘာလနဲ့ပန္တိတဘာလဆိုတာလူမိုက်ပန္တိတကသူတော်ကကိုလူမိုက်ဖြစ်ရင်မိုက်မိရင်မပြည့်ရှိရင်မမိပါတယ်အပြည့်ရှိပါတယ်သိခံကြပါနောက်ဒီအမိုက်မျိုးကိုဓာတ်မမိုက်တော့ပါဘူးလို့ဆိုရင်သူဘာဖြစ်လဲပန္တိတပညာရှိသူတော်ကောင်းဖြစ်တယ်မိုက်ထားတဲ့ပုဂ္ဂိုလ်တယောက်ကမိုက်ထားလေးကိုဖုံးထားပြီးတော့ကိုပညာရှိသူတော်ကောင်းလို့ထင်နေရင်ပညာရှိသူတော်ကောင်းကြောင့်ဆောင်းနေရင်အဲ့ဒီပုဂ္ဂိုလ်ဟာပို့ပြီးတော့မိုက်ထားတဲ့ပြိဿရဲ့ယခုဇာရတမင်းတရားကရိုးဖြောင်းနဲ့မိုက်မိပါတယ်နောင်မမိုက်တော့ပါဘူးလို့ဆိုလိုက်တဲ့အတွက်ကြောင့်သူဒီလူမိုက်အဖြစ်ကလွတ်ပြီးတော့ဗာလဲပညာရှိသူတော်ကောင်းဖြစ်သွားပြီတဲ့ပြိဿရဲ့ဒါဒီအဲ့ဒီတော့ဒါ honesty ခေါ်တယ်ယူသားမေတ္တာသုတ်ကိုပတ်ကြည့်ပေါ့တေကောဥစုသူဟုစုဟုတ်လားဥစုဆိုတာဖြောင်းမှတ်တယ်သူဟုစုကောင်းကြီးဖြောင်းမှတ်တယ်ကိုယ်နဲ့နှုတ်ဖြောင်းမှတ်တယ်စိတ်ပါဖြောင်းမှတ်တယ်ဥစုသူဟုစုဇာသမင်းတရားကဥစုဖြောင်းမှတ်တယ်အဲ့တော့ဘုန်းကြီးတို့ပြိဿအဲ့ဒီရာဇဂိုမျိုးရဲ့အနောက်နာဂင်္ဂမြစ်ကမ်းမှာသခုတ်ပင်တွေပေါက်နေတဲ့ရွာလေးတစ်ရွာရှိတယ်အဲ့ဒီသခုတ်တော်ကြီးကိုရှင်းပြီးတော့မြို့ကြီးတစ်မြို့တည်ခဲ့တယ်ဇာရတအဲ့ဒီမြို့ဟာပါတလိဆိုတဲ့ရွာကိုမြို့တည်တာမို့လို့ဒီမြို့ဟာနောင်တော့ကပါတလိပုတ်ဆိုဖြစ်တာအဲ့ဒီပါတလိပုတ်ဆိုတဲ့ဇာသမင်းတည်ဆောက်ခဲ့တဲ့ဒီမြို့ဟာဘုရားပရိနိဗ္ဗာန်ဆာမီနှစ်218နှစ်ကြာတဲ့အခါမှာတိရိဓမ္မအသောကမင်းနန်းဆိုင်တာပါတလိပုတ်ပဲတိရိဓမ္မအသောကဆိုရင်တတိယသင်္ဃာယနာတင်ကျောင်းပေါင်း8400ဇေဒီ8400တင်ကိုယ်တိုင်ကိုယ်ဌာနသာသနာပြုတွေလွတ်တော့သာသနာသမိုင်းမှာသိကျေးဇူးကြီးတဲ့မင်းတစ်ပါးအဲ့ဒီအသောကမင်းတရားသည်သူနန်းဆိုင်၍သွားခဲ့တဲ့ပါတိပုမြို့ဟာဘလူတိဆောက်ပေးခဲ့တယ်ဆိုရင်အဇာသမင်းကြီးတိဆောက်ပေးခဲ့တာတဲ့ကျေးဇူးအဆက်ဆက်ပြိဿရဲ့ဒီလိုကြီးတယ်နော်ပြီးတဲ့ကဇာရတရှင်မင်းမြတ်စွာဘုရားကိုခုလိုရှိခိုးပြီးတဲ့အခါတရဏဂုံစောင့်တည်ပြီးတဲ့အခါနဗတိလစောင့်တည်ပြီးတဲ့အခါဥပဒကအဖြစ်ကျင်ညာပြီးတဲ့အခါအပြစ်တွေကိုဝန်ချတောင်းပန်ပြီးတဲ့အခါစိတ်ထဲမှာရှင်းကြည်နူးသွားတဲ့အတွက်ဘုဒ္ဓဇင်ရှင်ဘယင်ဒီထဲမှာတော့တဲ့မြတ်စွာဘုရားအပေါ်မှာချစ်တဲ့ကြည်ညိုတဲ့
ထဲမှာအဇရတမင်းလောက်ချက်သောကြည်ညိုသောမင်းဟာတခြားမရှိဘူးတဲ့မြတ်စွာဘုရားပြိဋိဘံစံတဲ့နေ့တုန်းကပြိဋိဘံစံပြီးဆိုတဲ့သတင်းကိုသူချက်ချင်းမပြောရဘူးရွှေတလားကြီးတွေထဲမှာပြိဋ္ဌာကြီးထောပတ်တွေအပြည့်ထည့်ထားတယ်ရွှေတလား3လုံးသာသမင်းကြီးကိုပြောတော့မယ်ကြံတော့အဲ့ဒါအစင်သိပြင်ထားပြီးတော့မင်းကြီးမြတ်စွာဘုရားပြိဋိဘံစံပါပြီလို့သူ့သွားပြောတာဟာသောကတွေဖြစ်လို့တကူလုံးပူလိုက်တာဟာချစ်မီးလောင်တယ်လို့ပူတာမင်းတရားကြီးကိုပွင့်ချပြီးတော့ခုနထောပတ်တလားတဲ့ကိုထည့်တယ်ထောပတ်တွေရှဲကြတဲ့ဆိုအကုန်အရေးပြောသွားပြီးတော့မှထောပတ်တလားတစ်ခုစီပြောင်းတော့မှဖြည်းဖြည်းသူရင်ဟာအေးသွားတယ်ဒီလောက်ဘုရားပေါ်မှာချစ်တဲ့ကျင်ပြတဲ့မင်းဟာအဇာတအဲ့ဒါကြောင့်မြတ်စွာဘုရားပြိဋိဘံစံပြီး3လအချာရာဇဂိုဝေဘာရတောင်းကြီးမှာရှင်မာကတ္တဗခေါင်းဆောင်တဲ့သံဃာတော်ရှင်မြတ်900သင်္ဃာယနာတင်းမဲဆိုတော့ပစ္စည်းလေးပါဒါယကဟာဒီမင်းတရားပဲဟုတ်လားသံဃာတော်ရှင်မြတ်တို့ပစ္စည်းလေးသင်္ဃာယနာတင်ပွဲဆင်နွှဲကြတဲ့သံဃာတော်ရှင်မြတ်တို့ချမ်းသာစွာနေဖို့အကြောင်းစံသင်္ကန်းစေလေးပါးသောပစ္စည်းတောက်ပြီးတော့သင်္ဃာယနာတင်ပွဲကြီးမှာအထောက်အကူပေးခဲ့တာဒီသရတမင်းတရားနောင်သောအခါတဲ့နှစ်သိန်းချီနဲ့ကဘာတသိန်းကြာတဲ့အခါဘယ်လောက်ကြာဝိဇိတာဝီဆိုတဲ့ပိစိကဗုဒ္ဓအဖြစ်နဲ့နိဗ္ဗာန်ဝင်မယ်တဲ့ဇာတသပိစိကဗုဒ္ဓအလောင်းမဟုတ်လားမိတ်ကောင်းတယောက်ရဲ့ကျေးဇူးဟာလမ်းကြောင်းဖြောင်းသွားတယ်နော်မိကောင်းတယောက်ရဲ့ကျေးဇူးကြောင့်အဝိဇ္ဇိဆင်းမဲ့ပုဂ္ဂိုလ်သည်ဝိဇ္ဇိမသွားဘဲနဲ့လောဟာကုံပြီးငရဲလောက်မှာပဲနေတယ်လောဟာကုံပြီးငရဲမှာအနှစ်6000ခံပြီးလို့လွတ်တဲ့အခါမှာပိစိကဗုဒ္ဓအကျင့်ကိုကျင့်ပြီးတော့ဘာပိစိကဗုဒ္ဓဖြစ်မလဲဝိဇိတာဝီဒီလိုဖြစ်အောင်မယ်တဲ့ဆရာစီဝကရဲ့ကျေးဇူးတွေကဆက်လို့မကုန်အောင်ကြီးပါတယ်ဟုတ်လားအဲဒါကြောင့်မိကောင်းတယောက်စိတ်ကောင်းကောင်းနဲ့စောင့်ရှောက်မယ်ဆိုလို့ရှိရင်ဘဝလမ်းကြောင်းဟာဒီလိုဖြောင်းနေမိတ်ဆွေရုပ်တို့ရဲ့နောက်ကိုယုံမာတဲ့စိတ်နဲ့လိုင်းမိပြီဆိုလို့ရှိရင်လည်းဇာတတရဲ့ဘဝခရီးကိုသာကြည့်ရောဟုတ်လားအဲဒါကြောင့်မင်္ဂလာသုတ်တံဟာဘလောက်ကျေးဇူးကြီးတဲ့အသေးဝနာစဘာလနာဘာလကိုပေါင်းခြင်းကဘဝတစ်ခုလုံးဆုံးရှုံးနိုင်တယ်ပန္တိတာနိစ္စသေဝနာပန္တိတပုဂ္ဂိုလ်ကိုပေါင်းသင်းဆက်ဆံရင်ဘဝလမ်းကြောင်းဘာဖြစ်လဲဖြောင့်မှန်လာလိမ့်မယ်ဒီလိုမဟုတ်လားဒီတော့ကောမ္မုဒိယကုမုဒ္ဒရာကြာရီပွင့်ပြီးတော့နေတဲ့သာတုမတိနိယမိုးလေးလကုံဆုံးလို့နေတဲ့ပုံနာယမိုးဥတုပြည်တဲ့ပုံနာမယလာပြီးဝလာပြီးဝထွန်းလင်းလို့နေတဲ့ယခုလိုသောမုံလက်ပြည်ရဲ့ညာချမ်းကာလမှာရာဇဂိုပြည့်ရှင်ဘုရင်ဇာတသကိုဘုရားရှင်ကိုရုံးမြတ်ကဘာသုတ်တံဟောတော်ဆိုရပြိတ္တရဲ့သာမင်ညဖလသုတ်တံဘာသုတ်တံအဲ့ဒါကြောင့်ဒီကနေ့ကိုခေါ်တဲ့သာမင်ညဖလအခါတော်နေ့ဘာလို့ခေါ်မလဲဗာဏိဘဂဝါဘုန်းတော်ကြီးတော်မူသောဦးမြတ်စွာဘုရားဧဇာတေငေပါဏုပေတံဒီကနေ့မှစပြီးသက်ရှင်နေသမျှကာလပတ်လုံးယရဏတရားဘုရားတရားသံဃာယရဏ3ပါးကိုတရဏံဣတိကိုဝရာဟူ၍ကိစ္ဆာမိဘုရားတပည့်ယုံကြည်သည်မှစိကပါပြီမြတ်စွာဘုရားဘဂဝါတော်ဘုရားရှင်ကိုရောမြတ်ရဲ့ဓမ္မတရားတော်သည်နေကုတ်စီတံမဩကုံစီယမောက်ထားတဲ့အိုးကိုလံပြသလိုပါပဲပဋိသန္ဓဝဝရိယဖုံးလွှမ်းထားတာတွေကိုဖွင့်ပြသလိုပါပဲမောလသဝမေကံအစိခိယလမ်းမှရှောက်နေတဲ့လူတယောက်ကိုလက်ကိုကင်ဆွဲဒီလမ်းကိုသွားလို့သေချာစွာညွှန်ကြားလိုက်သလိုပါပဲအန္တကာရေဝတေလပိဇောရန္တာရိယစကုမန္တောယူပါလိတခန္တီတိညအမောင်ကြီးထဲမှာမျက်စိကောင်းတဲ့လူတို့အတွက်စီမီတစောင်းတွေကိုညှိထုံးထောင်ပြသလိုပါပဲဧဝမေဝအဲ့ဒီနေ့အတိုင်းဘဂဝတာဘုရားရှင်ကိုရောမြတ်တရားတပည့်တော်အဇရတကိုအနေကပရိယာယနာနိဘုံများစွာနဲ့ဓမ္မောပဂတိတောတရားဤပြလိုက်ပါတော်သည်မြတ်စွာဘုရား
Bani Bhagava Bhunoji Ramura Omya Swabi Anvido the Izadeki Panu Beta Digni Masa Ada Shin Nidya Kala Bala Jarana Danjarana Dumago Darana Idi Kuya Logesa Misika Bai Bhagava Byaji Guromya Kala Manvido Goyarana Diandarana Gadarana Dumado Sika Yunide Upadakandi Upadaka Yauja Yellow Dare tu Adima Bureau Mubamya Sabialo Bhagavan Tambon Chaupa the Kapiashin Goramyago Awasa Shwina Roja on Leota Jale the Tea Lamina Bala Nick Chokboya Domolo she never came me there to regard of your mother. Oh Kumbo Derari Punenya, Redaji Bidawari, no? Idia Najaja Duragami, Mure Bawakayi Pyong Busibu, Yiji, the Rebuja Chenakugaro, Association Environment. Upon a thing, but one chain. Counts out the rebu be the boy Lanjang alone. Shang you of Nevanti, Shang and Javazi, Sudan be the Nigon Chopabi. Kai alo mya webo lai sulaija idame bongyam bodhi nyanata pisya hodu shambya yadabi dodo I dhamma dana dhamma puza dhamma tawana dhamma dedana Ikam Mudi Lisalidan Eyam Mango Pancha Tenden Timien Nainda Body Nyan Atau Abba Shipa Sidadi Ikam Mu Kudo Abogo Chua Lado Arayda go Asa Buye Bong Dong Zedi Chip Chip Myaswa Badawa Anandaro Anyi Amia Winga Bago I Toto Myaswa Badawa Dodi Ikam Muabogo Jadi Jaywe Amia Yue Wanda Jadi Chanda Jadi Shiba Zido Amia